我跟你说，marketing 六比四，你对于算上一 performance 可能的话，单打不落的，没呢？哎，对的，那的话 KPI 你设定怎么查不落的？KPI 是啥咯？Key performance indicator，这个硬件不呢？对算上一单打的硬件，都个的 marketing professional 的做的没搞，那 marketing executives，查 marketing 不得的做的，这 KPI 啊，一样都稳的，没呢？你 key CEO 啊，你不喏，Chief Executive Officer CEO 啊，你比如那个这个 Young 话的 T，Senior Management 的 T，T KPI 啊，一样都加的。这 KPI 呢呗，Marketing Deputy 带那都加的，公司也 Bottom Line 和 Team T 的，啊的阿龙的嘛，我不是都加的，带那都加完了。OK，然后这 KPI 我记比较不喏，看一下这 Economic Downturn 不喏，CY 加上的这些钱都包括说，这 Marketing 比较够小的一把戏。哎哟，八六小的那种，八六小的那种，小来的就 KPI 嘛，不如标来是那种是吧？你说，所以呢，我多吃他嘛，对没？我喏，哎哟，马格达的你那啊，古马格达的人才你那里别在那里啊，巴黎中说咯，哎，ROI 提不提呗？ROI 提不提不？喏，这古古马格达的 budget 古东来的，啊，return investment，都今天 target CO 提也啦，没提乌啦不？喏，啊里头，然后压了没？没。ဒီ marketing ပေါ်သုံးလိုက်တဲ့ budget ဟာဘယ်လောက်ပြန်ရနိုင်လဲဆိုတော့ဟာကျွန်တော်တိုင်းတာဖို့အတွက်ဒီ KPI တွေရုံးသတ်မှတ်ထားရမယ်ဟုတ်ပြီနော်အဲလူတယောက်ရဲ့ရှေ့တယ်မရှိဘူးတယောက်ထဲသွားကြည့်လို့ပြောရခက်တယ်တောင်တစ်ခုနဲ့တိုင်းတာမှာအဲ့တော့ sorry ညာကိုယ့်ရဲ့ business မှာကို KPI တွေသတ်မှတ်ထားမယ်ကိုယ့်ရဲ့ဒီလှုပ်ဆောင်ချက်တွေဒီ KPI ကိုထိမထိသွားပြီးတော့တိုင်းတာမယ်ပေါ့နော်အဲ့တော့ဒီ marketing performance တွေကိုတိုင်းတာဖို့ဟာတခြားအကြောင်းတွေလည်းရှိသေးတယ်ဟုတ်နော်ဒီလိုတိုင်းလာခြင်းအပြင် marketing department ကသူ့ရဲ့နှစ်စဉ်ပေါ့နော်အနွေကိုနှစ်စဉ်ချမှတ်ထားတဲ့ရည်မှတ်ချက်ပန်းတိုင်းတွေကိုဟိုရောက်ရလားမရောက်ဘူးလားဆိုတာကို monitoring လုပ်ရမယ်။နောက်ကျွန်တော်တို့ရဲ့ marketing mix ဖြစ်တဲ့ product price place promotion တွေအားအဲဒီ modify လုပ်ဖို့လိုအပ်နေလားပေါ့နော်ပို့ပြီးကောင်းအောင်ဆိုရင်ပို့ပြီးတော့ increase ဖြစ်သွားအောင် improvement သူ့ကိုလည်းတိုးတက်အောင်ဘာတွေပြင်ဖို့လိုအပ်တုံးဆိုတာတွေကိုလည်းဒီ marketing mix area ကိုလည်းကျွန်တော်တို့ကဒီ KPI နဲ့စောင့်ပြီးတော့ကြည့်ရှုရမယ်ပေါ့နော်။အခုကကျွန်တော်တို့ရဲ့ကုမ္ပဏီကနေထုတ်တဲ့ဝန်ဆောင်မှုတွေ service တွေ product တွေ idea တွေဟာ customer တွေနဲ့ stakeholder တွေရဲ့လိုအပ်ချက်တွေကိုကိုက်ညီရလား meet ဖြစ်ရလားပေါ့နော် meet their needs ပေါ့သူတို့ရဲ့လိုအပ်ချက်နဲ့ meet ဖြစ်ရလားပေါ့နော်အခုကတော့ brand ပဲနော်ဒီ KPI နေတိုင်းတာခြင်းအပြင် KPI နေတိုင်းတာခြင်းကိုယ့်ရဲ့ brand ဟို customer တွေ blog define ဖြစ်တော့နော်ကိုယ့်ရဲ့ကုမ္ပဏီရဲ့ပုံရိပ် blog ကုမ္ပဏီကိုရှင်းရှင်းလင်းလင်းပြောင်းဘယ်လိုတိဆောက်ထားနိုင်တော့ market ထဲမှာ market leader ဘယ်လောက် ठी ဖြစ်နေရုံအဲ့လိုမျိုးဒီ overall business strategy ပေါ့ကုမ္ပဏီရဲ့ overall business strategy မှာ marketing ကိုဒီစိတ်ပိုင်းအနေနဲ့ဒီ RPO ဒီ overall performance ကိုတိုင်းတာနိုင်မှာ marketing KPI ကောင်းနေမှာ business strategy တစ်ခုလုံးကသွားပြီးတော့သူကထောက်ပံ့နိုင်မှာကောင်းမှာပေါ့နော် Okay အဲ့တော့ marketing campaign တွေကိုတစ်ထည့်ရောက်ရောက်တိုင်းတာဖို့ဆိုရင် business CY လုပ်ငန်းတွေဟာsorry ကလေးကကိုယ့်ရဲ့ campaign တွေက to agree upon the goal of the campaign အဲ့ဒါ KPI ကိုသတ်မှတ်ထားတာအဲ့ KPI ထဲကြောကိုကြောနေရမယ်ဟုတ်ပြီနော်အဲ့ဒါဒီ KPI နေကောင်းရင်ဥပမာဥပမာဆိုရင်တို့က online reputation ပေါ့ online မှာ brand reputation ကောင်းဖို့ရွေထားတဲ့ campaign တစ်ခုဆိုရင်ဒီ KPI က good KPI တစ်ခုကဘာကိုတိုင်းတာမလို့ဆိုတော့ကိုယ့်ရဲ့ website ကို number website visitor ဘယ်လောက်လာတော့ပေါ့အဲ့ဒီ KPI နေတိုင်းတာမယ်social media page ဆိုရင် Facebook page တို့ပါလို့ဆိုရင်အဲ라이샤ကမ engagement နေတို့နောက်ဒီ page ရဲ့ page like page follower တို့ပေါ့နော်အဲ့ဒီ KPI နေသွားပြီးတော့တိုင်းတိုင်ရမယ် Okay နောက်ဒီတော့ဒီ performance measurement မှာအဓိက keyword ကတော့ KPI ပဲ key performance indicator KPI ဥပမာစီတာဂတ်ဘယ်လောက်တက်မှတ်ဒီ marketing လောက်ထိစီတာဂတ်ဘယ်လောက်ထိ KPI တက်မှတ်ထားမလို့ online ဆိုရင်လည်း website ကနေဝစီဝ online ကိုတော့ page ဖူတွန်းနေဆိုရင် page which flow ที KPI သတ်မှတ်ထားမှာတော့เนาะ I KPI ထိမထိဆိုတာ I KPI ကိုထိအောင်လုံလောက်တဲ့ budget သုံးထားဖို့လည်းလိုအပ်တယ် KPI အမြင်ကြီးတော့သတ်မှတ်ထားတယ်ကိုယ်က budget limited ဖြစ်နေတယ် budget ကအဲ့လောက် KPI ထိနိုင်နေမှာမဟုတ်ဆိုရင်လည်းအဲအဆင်ပြေမှာမဟုတ်ဘူးဒီနေ့ရပြီကျရင် smart ဆက်စီကံချက်တစ်ခုဖြစ်တယ် realistic ဆိုတာနဲ့ကိုင်ညီမှုရှိမှာမဟုတ်ဘူး Okay เนาะအဲ့တော့ performance measurement ကို KPI နဲ့အမြဲတမ်းတိုင်းတာစစ်ဆေးရမယ်ဘယ်လောက်တောင်ပြောထားလဲဆိုရင်သူတို့3လတစ်ချိန်3လတစ်ချိန်ငြင်းတမ်းဒီ performance ကိုတိုင်းတာနေရမယ်
monitoring လုပ်နေရမယ် evaluation လုပ်နေရမယ် MNE လုပ်နေရမယ် okay